ဒူမီတနက်နဲ့စတင်ခဲ့တဲ့နှွေဦးတွန်လိုင်းရေးဟာနနစ်တာကာလအတွင်းခေတ်မီလက်နက်တွေနဲ့တိုင်ရင်ပေါင်းများစွာကိုဖွဲ့စည်းထားနိုင်တဲ့အပြင်တိုင်ရင်တာလက်နက်ကန်အဖွဲ့စည်းတွေနဲ့ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ညှိနှိုင်းမှုတွေကိုလှုပ်ဆောင်နေပြီလို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဒီအကြောင်းအပြည့်စုံကိုစိုးပွေးကတင်ဆက်ပေးထားပါတယ်။ပြည်သူ့ကုခန်တော်လှန်စစ်ကြေညာခြင်းနှစ်နှစ်ပြည့်နိုင်ငံတော်အခြေပြမိကုံမှာ NUG ယာယီသမ္မတကအခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကုဒေသခြေရွာကကွယ်ရေးအတွက်လက်လုပ်သူမျိုးတနတ်များဖြင့်စတင်ခဲ့ပေမဲ့အခုချိန်မှာတော့မဟာဗျူဟာကြက်ကြတိုင်ရင်တပ်ဖွဲ့တွေဖွဲ့စည်းထားနိုင်တဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်။စနစ်တကျဖွဲ့စည်းထားတဲ့တိုင်ရင်တပ်ဖွဲ့တွေဟာမောင်းပြတနတ်ကြိုက်ပြီးအချမ်းဖက်စစ်တပ်ကိုတွန်းလှန်တိုက်ခိုက်လာနိုင်ပြီဖြစ်ပါတယ်။စစ်တေတာ၃ခုမှပြည်သူကာကွယ်ရေးတပ်ဖွဲ့တိုင်ရင်ပေါင်း300ကျော်ဖွဲ့စည်းထားနိုင်ပြီးတိုင်ရင်သားလက်နက်ကိုင်တော်လန်ရဲမဟာမိတ်အင်အားစုများနဲ့အတူလက်တွဲကာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ပေါက်ရဲတဲ့တိုက်ပွဲဝင်တဲ့ရှိပါတယ်။မိမိတို့စုံမုန်းနေတွင်မှာအုတ်ချုပ်ရဲတရားစင်ရဲလူထုဝန်ဆောင်မှုစတဲ့ကန္တာတွေကိုလည်းစနစ်တကျဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်။ဒါအပြင်စစ်ပွဲရဲ့လိုအပ်ချက်တွေကိုဖြစ်စေနိုင်ဖို့အတွက်လက်နက်ခင်းရန်တွေကိုကိုယ်တိုင်ထုတ်လုပ်လာတာကလည်းတော်လန်ရေးအတွက်အရေးပါတဲ့အလက်ပြောင်းတစ်ခုဖြစ်သလိုစစ်ရေးအရအောင်မြင်မှုတွေဟာလည်းတစတဲ့တစပုံမှုရရှိလာနေတယ်လို့ NUG ယာယီသမ္မတကပြောပါတယ်။တိုက်ပွဲတွေကိုနေရဒေသအစုံဖော်ဆောင်လာနိုင်တယ်လို့နေပြည်တော်အထိပါစစ်ရေးရချင်းချောက်လာနိုင်တဲ့အတွက်လက်ရှိနေပြည်တော်မှာရှိနေတဲ့စစ်ကောင်းဆောင်တွေအတွက်လုံခြုံမှုမရှိတော့ဘူးလို့ဆိုပါရယ်။နံမည်စိုးမှုတွေနဲ့တိုက်ပွဲတွေကိုဖော်ဆောင်နေတဲ့အခြားတစ်ဖက်မှာတော့တနိုင်ငံလုံးကတောင်းတနေတဲ့ကိုပိုင်ပြတ်ထန်ခွင့်ကိုကျမကိုဖန်တီးခွင့်ဒန်းလူရင်နဲ့လွတ်လပ်ခွင့်တွေရှိတဲ့ဖက်ဒရယ်နဲ့ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်ဖို့အတွက်သက်ဆိုင်ရာတော်လှန်ရေးအင်အားစုတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေကိုလှုပ်ဆောင်နေတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကဆိုပါတယ်။လက်ရှိအချိန်မှာတိုင်းဒါလက်နက်ကိုင်မဟာမိတ်အင်အားစုများနဲ့အမျိုးသားညီညွတ်ရေးအစိုးရကြားမှာစစ်ရေးနိုင်ငံရေးအရာလက်တွဲပူးပေါင်းဆောင်ရွက်မှုဗန္ဒာငွေမျှဝေသုံးစွဲမှုစသဖြင့်စုစည်းညီညွတ်မှုနားလည်ယုံကြည်မှုတွေနဲ့လက်တွဲဆောင်ရွက်မှုတွေအရှင်ရနေပါပြီ။တိုင်းဒါတော်လန်ရေလနဲ့ကဲဖွဲ့စည်းများနဲ့တော်လန်ရေးအင်နာစုများကြားအန္တာကတ်ဖက်ဒရယ်ဒီမိုကရေစီတိဆောက်ရဲ့အတွက်ကြည်ကြည်လေးလေးဆွေးနွေးနေကြပြီဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလို2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့ပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုလည်းတရားဝင်ဖွဲ့စည်းကြောင်းကြေညာခဲ့ပါတယ်။